既然那么，既然懂了，就没啥了吧。
个啥丢了这个牛哎，牛瘾哎，快接下来的。到了，来。
တဆီခဏအရင်လို့တော့ခဏဥပမာဖြစ်ပါတယ်။နောက်ပြီးမှရေဒီမှာရေလဲတဲ့ခါကျရင်ကျွန်တော်ပြန်ရိုက်ပြီးပါမယ်။ကွာတော့အခန်းတော့အများကြီးကြံသေးလို့ရေဒီမှာရေဒီမှာစောက်မှဖြစ်ပါတယ်။ဟိုးလာလာကွာလို့ရှိရင်ဟိုရုံထဲမှာလည်းကြည့်ပါပြီဟိုတော့မှာတခုပါ Okay ခင်ဗျဒီဗီဒီယိုလေးတော့ဒီလောက်ပါပဲဗီဒီယိုလေးတော့အရင်စစ်သွားပါပြီနောက်အစာကြီးပုံလေးဝက်ဖန်ရောင်းနေရဟာဝက်ဖန်ရောင်းနေတာလေးကိုကျွန်တော်ပြန်လို့ပြန်လာတယ်တင်ဆက်ပေးမှဖြစ်ပါတယ်ဟိုဘက်ချမ်းမှာတော့ဒီနားလေဝက်ဖမ်းနေပြီဝက်ရောင်းနေပြီဒါကကျွန်တော်ဝက်ရုပ်ဝက်အသေးဆုံးရုပ်ပဲမှလာပြီးတော့တင်ဆက်ပေးတာဖြစ်ပါတယ်နောက်တစ်ခါကျရင်ဝက်အစာကျင်းနေတာလေးကိုကျွန်တော်လာရောက်တင်ဆက်ပေးမှဖြစ်ပါတယ်ခင်ဗျဟုတ်ကဲ့အားလုံးကြည့်ကြည့်ဒီမှာလည်းကျွန်တော်လည်း subscribe လင်းလိုက်ပြီးတော့အားပေးကြပါဦးဟုတ်ကျွန်တော်ဒီ channel လေးမှာဝယ်မွေးမိရေးဒီတန်တက်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်လည်းအားပေးကြပါဦးဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်